အားလုံးပဲမင်္ဂလာပါ AI Learning မြန်မာ channel ကနေပြန်လည်ကြိုဆိုပါရစေ။ဒီနေ့တော့ကျွန်တော် ChatGPT ကိုသုံးပြီးတော့ Excel file တစ်ခုဘယ်လိုဖန်တီးရမလဲဆိုတာကိုပြောပြပေးသွားပါမယ်။နောက်ပြီးတော့ကျွန်တော်ဒီဗီဒီယိုထဲမှာ formula လေးတချို့ကိုပါထည့်ပြီးတော့သုံးသွားပါမယ်။ဒီဗီဒီယိုလေးပြီးကန်ဒီမှာလည်း ChatGPT ကိုသုံးပြီးတော့ Table တစ်ခုကိုဘယ်လိုဖန်တီးရမလဲဆိုတာကို bonus အနေနဲ့ပြောပြပေးထားတဲ့အတွက်အဆုံးထိကြည့်ရှုပေးကြဖို့ပြောချင်ပါတယ်။ထုံးစံအတိုင်းကျွန်တော်တို့သုံးရမယ့် website တွေနဲ့ prompt တွေကိုကျွန်တော်ဒီမှာ notepad နဲ့ရေးပြထားပါတယ်။အဲ့ဒီ prompt တွေနဲ့ website တွေကို video ရဲ့ description မှာလည်းရေးပေးထားပါမယ်။နံပါတ်1 chat.openai.com ဒါကတော့အားလုံးသိပြီးထားတဲ့အတိုင်း ChatGPT ရဲ့ website ပါ။နောက်နံပါတ်2ကတော့ prompt မှာ Excel file လုပ်ဖို့အတွက် formula ပါထည့်ရေးပေးထားတဲ့ prompt ဖြစ်ပါတယ်။နောက်နံပါတ်3ကတော့ Microsoft Excel ပါကျွန်တော်တို့ Excel file ပြန်ပြောင်းဖို့အတွက် Microsoft Excel ကိုပဲသုံးပါမယ်ပထမဆုံးအဆင့်အနေနဲ့ ChatGPT website ကိုသွားပါမယ်ပြီးရင်ကျွန်တော်တို့ရေးထားတဲ့ prompt ကို copy ကူးပြီးတော့ message box ထဲမှာ paste ချလိုက်ပါမယ်ဒါဆိုရင်သူ VBA ကုတ်ကိုရေးပေးနေပါပြီခဏလေးစောင့်လိုက်ပါမယ်ဒီ prompt ထဲမှာရေးထားတဲ့ data တွေကိုမိတ်ဆွေတို့ကြိုက်တယ်လို့လိုတယ်လို့ပြောင်းရေးလို့လည်းရပါတယ်သူကုတ်ရေးပြီးပြီဆိုရင်ကျွန်တော်တို့ copy ကုတ်ဆိုတာလေးကိုနှိပ်ပြီးတော့ကုတ်ကို copy ကူးလိုက်ပါမယ်ပြီးရင် Excel ကိုဖွင့်ပါမယ် Excel ပွင့်လာပြီဆိုရင် Alt နဲ့ F11 ကိုတွဲနှိပ်ပေးပါဒီလိုပွင့်လာပြီဆိုရင် Insert ကိုရွေးပါမယ် Module ကိုရွေးပါမယ်ပြီးရင်ကျွန်တော်တို့ copy ကူးလာတဲ့ကုတ်ကို paste ချပါမယ်ပြီးရင် run ကြည့်ပါမယ်ဒါဆိုရင် Excel file လေးတစ်ခုထွက်လာတာတွေ့ရမှာပါ number date description debit credit balance အကုန်လုံးစုံပါတယ်နောက် number မှာလည်း1 to 50ကိုစင်လိုက်တိုင်းရေးပေးထားတယ်ပြီးတော့ alignment ကလည်း center မှာကျွန်တော်လိုချင်တဲ့အတိုင်းအကုန်ပြည့်စုံပါတယ်ဆိုတော့ကျွန်တော်တို့ခုရောက်နေတဲ့ date ကို Excel မှာပေါ်လာဖို့အတွက် keyboard ကနေ control ရယ် semi comma ရယ်ကိုတွဲနှိပ်ပေးလိုက်ပါပြီးရင်သူရေးပေးထားတဲ့ formula မှန်မမှန်ကျွန်တော်စစ်ကြည့်ပါမယ် description မှာ salary amount 3 သိန်းကိုထည့်လိုက်ပါမယ်ဒါဆိုရင် formula အလုပ်လုပ်တယ်ဆိုတာတွေ့ရပါမယ်နောက် row တစ်ခုမှာ data စမ်းထည့်ကြည့်ပါအောင်မယ်ကျွန်တော် debit ဆိုပြီးတော့ debit နေရာမှာ2 သိန်းရိုက်ထည့်လိုက်ပါမယ်ဒါဆိုရင် balance က3 သိန်းပြောင်းသွားတာတွေ့ရမှာပါဆိုတော့နောက်ဆုံးအနေနဲ့ကျွန်တော်နောက်တစ်ကြောင်းမှာစမ်းထည့်ကြည့်ပါမယ် general expense debit ဘက်မှာ3 သိန်းရိုက်ထည့်လိုက်ပါပြီဒါဆိုရင် balance 0မှန်ပါတယ်သူရေးပေးထားတဲ့ formula ကောင်းကောင်းအလုပ်လုပ်တာကိုတွေ့ရပါမယ်နောက် bonus အနေနဲ့ table တစ်ခုဘယ်လိုဖန်တီးရမလဲဆိုတာကိုဆက်ပြောပြပေးပါမယ်ထုံးစံအတိုင်း ChatGPT website ကိုသွားပါမယ်ဒီမှာတစ်ခါတလေမှာသူက verify လုပ်ခိုင်းပါတယ် verify you are human ဆိုတဲ့ chat box လေးမှာ click ပေးလိုက်အောင်ပါပဲပြီးရင်တော့ကျွန်တော်တို့အစဉ်သင်းရေးထားတဲ့ prompt ကို copy ကူးပြီးတော့ message box မှာ paste ချပေးလိုက်ပါမယ်ဒီကုတ်ကိုလည်းကျွန်တော် video ရဲ့ description မှာရေးပေးထားပါမယ်ဒီမှာဒါဆိုရင်ကျွန်တော်တို့ပေးထားတဲ့ prompt အတိုင်းပဲသူ table တစ်ခုရေးပေးနေပါပြီ iPhone ရဲ့ model တွေ description တွေ price တွေ remarks တွေကျွန်တော်တို့ပြောထားတဲ့အတိုင်းအကုန်ပါပါတယ်
ပြီးသွားပြီဆိုရင်ကျွန်တော်တို့က table အစအဆုံးကို select မှတ်ပြီးတော့ copy ကူးမယ်ပြီးရင်ကိုလိုတဲ့နေရာမှာ paste ချပြီးတော့သုံးလို့ရပါပြီ Excel မှာ table ထည့်ဖို့လိုရင် Excel ကိုဖွင့်ပါကျွန်တော်ကတော့ဒီမှာ Word နဲ့ paste ချပြပါမယ်ခုကျွန်တော်တို့ကူးလာတဲ့ table မှာပါတဲ့ font အရောင်တွေကိုလည်းပြောင်းလို့ရပါတယ်အထဲမှာပါတဲ့စာသားတွေကိုလည်းပြောင်းပြီးတော့ရေးပေးလို့ရပါတယ်မှာကျွန်တော်စလုံးအမဲကြီးတွေဖြစ်နေတာတိတ်မမြင်ရတဲ့အတွက် font ကိုအဖြူရောင်ပြောင်းကြည့်လိုက်ပါမယ်တခြားနေရာတွေမှာလည်းမိတ်ဆွေတို့စိတ်ကြပြောင်းရေးပေးလို့ရပါပြီအဆုံးထိကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ဒီဗီဒီယိုကမိတ်ဆွေတို့အထောက်အကူဖြစ်မယ်ဆိုရင် like share နဲ့ subscribe လေးလုပ်ထားပေးခဲ့ပါနောက်ထပ်လည်းဒီလိုဗီဒီယိုလေးတွေကျွန်တော် channel မှာပုံမှန်တင်ဆက်ပေးသွားပါမယ်နောက်ဗီဒီယိုမှာပြန်တွေ့ကြမယ်